အမေရိကန်သမ္မတဂျိုးဘိုင်တန်ဟာမေတ္တရက်မှာဖိလစ်ပိုင်သမ္မတဖာဒီနန်မာကော့စ်ဂျူနီယာကိုအင်ဖြူရိုမှာလက်ခံတွေ့ဆုံသွားမယ်လို့သိရပါဗျ။ဒါဟာထိုင်ဝမ်အရေးနဲ့ပတ်သက်ပြီးအမေရိကန်နဲ့တရုတ်နိုင်ငံတို့တင်းမာမှုဖြစ်ပေါ်နေစဉ်အမေရိကန်ဖိလစ်ပိုင်ဆက်ဆံရေးနှွေးထွေးလာတဲ့လက္ခဏာတစ်ရပ်လည်းဖြစ်ပါဗျ။သမ္မတဘိုင်တန်အနေနဲ့ဖိလစ်ပိုင်ကိုမမိတ်မတုံအကာအကွယ်ပေးသွားမယ့်ကတိကဝတ်ကိုထပ်လောင်းအတည်ပြုမှာဖြစ်ပြီးအမေရိကန်နဲ့ဖိလစ်ပိုင်တို့ရဲ့ကာလရှည်မဟာမိတ်ဆက်ဆံရေးကိုပုံမခိုင်မာအားကောင်းလာအောင်ကြိုးပမ်းမှုအတွက်ဆွေးနွေးသွားမှာဖြစ်ကြောင်းအင်ဖြူရိုသတင်းပြန်ကြားရေးတာဝန်ခံကာရင်ဂျင်ပီရဲကပြောပါရယ်ဒေတာရင်းမှာတရုတ်ရဲ့အင်အားပြားမှုမြင့်တက်လာစဉ်ပိုင်နဲ့အငင်းပွားတောင်တရုတ်ပင်လယ်မှာအမေရိကန်နဲ့ဖိလစ်ပိုင်တို့က၎င်းတို့ရဲ့အကြီးမားဆုံးပူးရဲစည်ရေးလေ့ကျင့်မှုကိုပြုလုပ်ခဲ့ပြီးတပတ်အကြာမှာအင်ဖြူရိုရဲ့အခုကြေညာချက်ထွက်ပေါ်လာတာဖြစ်ပါရယ်ပြီးခဲ့တဲ့သတင်းဘက်ကဝါရှင်တန်မှာအမေရိကန်နဲ့ဖိလစ်ပိုင်တို့ရဲ့နိုင်ငံသားရေးနဲ့ကာကွယ်ရေးဝင်ကြီးများအဆင့်မြင့်ဆွေးနွေးမှုတစ်ရက်ပြုလုပ်ခဲ့ပါရယ်အမေရိကန်တပ်ဖွဲ့ဝင်တွေကိုအုံပြုခွင့်ပေးမဲ့နောက်ထပ်ဆင့်အခြေဆိုင်စခန်း၄ခုရဲ့တည်နေရာကိုဖိလစ်ပိုင်ကဧပြီ3ရက်ကကြေညာခဲ့ပြီးနောက်မှာအခုလိုတွေးဆောင်ခဲ့တာလည်းဖြစ်ပါတယ်။ကိုမင်းကိုချင်းအုပ်ချုပ်နေတဲ့ထိုင်ဝမ်ကျွန်းအပေါ်တရုတ်ရဲ့အင်အားပြားမှုတွေမြင့်တက်လာတာနဲ့တောင်တရုတ်ပင်လယ်မှာတရုတ်ရဲ့ဆင့်အခြေဆိုင်စခန်းတွေတည်ဆောက်လာတာတွေကိုတံပြန်မှုကာလရှည်မဟာမိတ်တွေဖြစ်တဲ့ဖိလစ်ပိုင်နဲ့အမေရိကန်တို့ကကြိုးပမ်းနေပြီးဖိလစ်ပိုင်မှာရှိတဲ့မဟာဗျူဟာကျတဲ့နေရာဒေသတွေမှာပူးပေါင်းဆောင်ရွက်မှုတိုးမြင့်မှုအခုနှစ်ဖေဖော်ဝါရီလမှာသဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်။တရုတ်လိုလာတဲ့သမရဟောင်းရိုဒရီဂိုဒူတာဒေးလက်ထက်မှာအမေရိကန်ဖိလစ်ပိုင်ဆက်ဆံရေးအကြောင်းထင်ခဲ့ပေမဲ့လည်းသမရသစ်မာကော့စ်ကတော့မဟာအင်အားကြီးနိုင်ငံတွေနဲ့ဆက်ဆံရေးကိုဟန်ချက်ညီညီထိန်းညှိဖို့ကြိုးပမ်းလျက်ရှိပါတယ်။သမရဘိုင်ဒန်နဲ့သမရမာကော့စ်တို့တွေ့ဆုံရမှာစီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတန်းစဉ်စွမ်းအင်နဲ့လူအခွင့်အရေးကိုအလေးထားမှုအပါအဝင်ကိစ္စရဲ့အများအပြားကိုဆွေးနွေးသွားမယ်လို့အင်ဖြူရိုကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ခေါင်းဆောင်နှစ်ဦးဟာဒေတာရင်းကိစ္စရဲ့တွေကိုဆွေးနွေးသွားမှာဖြစ်တယ်လို့အပြည်ပြည်ဆိုင်ရာဥပဒေတွေကိုထိမ့်သိမ့်မှုဂျိုးပန်းမှုတွေမှာပေါင်းဆက်ညှိနှိုင်းဆောင်ရွက်သွားမှာဖြစ်ပြီးအင်ဒိုပစိဖိတ်ဒေတာလွတ်လပ်ပွင့်လင်းရေးကိုလည်းဖော်ဆောင်သွားမှာဖြစ်တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။EDCA လို့အမည်ရတဲ့ကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတိုးမြင့်ရေးသဘောတူညီချက်အရဖိလစ်ပိုင်မှာရှိတဲ့ဆင့်အခြေဆိုင်စခန်း6ခုကိုအမေရိကန်စစ်တပ်ကအသုံးပြုခွင့်ရရှိထားပါတယ်။